ကိုဆိုဦးနိုင်ငံရဲ့ပထမဆုံးအိုလံပစ်ရွှေပြည်ပြစ်တဲ့ဂျူရိုမဲမက်လန်ဒါကယ်မန်ဒီကိုသူ့နိုင်ငံကဖျော်ရွှင်ကပွဲကျူရိုခဲ့ကြပါတယ်။အသက်25နှစ်ရှိကယ်မန်ဒီဟာရီယိုအိုလံပစ်ဂျူရိုပြိုင်ပွဲ50ကီလိုလမ်းမှာဇူလိုင်9ရက်နေ့ကရွှေစုရခဲ့ပါတယ်။ဒီရွှေစုဟာဘောကန်ဒေသနိုင်ငံငယ်လေးအတွက်ပထမဆုံးရတဲ့အိုလံပစ်ရွှေစုဖြစ်ပါတယ်။လူကြီးတက်တမစစ်တမ်းသာရှိပြီး2008ခုနှစ်ကမှဒုတိယရခဲ့တဲ့ကိုဆိုဝနိုင်ငံအတွက်ဒီ2016ရီယိုအိုလံပစ်ဟာပထမဆုံးပါဝင်ခွင့်ရတဲ့အိုလံပစ်ပြိုင်ပွဲဖြစ်ပါတယ်။ဒါကြောင့်ဒီလိုနေ့မှာကိုဆိုဝနိုင်ငံကိုပြန်ရောက်လာတဲ့ပထမဆုံးအိုလံပစ်ရွှေစုရှိကယ်မန်ဒီကိုမြို့တော်ပရတီနာမြို့ရဲ့လမ်းနေပေါ်မှာထောင်ပေါင်းချီရဲ့ပြည်သူတွေကကြိုဆိုခဲ့ကြတာဖြစ်ပါတယ်။ကယ်မန်ဒီဟာ2012လန်ဒန်အိုလံပစ်မှာပါဝင်ခဲ့ပေမဲ့အဲဒီတုန်းကကိုဆိုဘိုကိုအိုလံပစ်ကော်မတီကအတိအမှတ်မပြုသေးလို့အယ်ဗီနီးယားအလောက်ကနေသာပြန်ခဲ့ရပါတယ်။ကရကမန်ဒီကိုကိုဆိုဝဝန်ကြီးချုပ်အိုက်ဆာမူစတာဖာကပါကြိုဆိုပြီးအစိုးရကသူ့ကိုယူရို3000ဆုချီးမြှင့်မယ်လို့ဖိုက်တာသတင်းရသိရပါတယ်ကျွန်တော်အောက်ဝင်ပါ